မင်္ဂလာကြက်တည်းပြည့်စုံလှပါတော့เนาะနေ့လေခင်လေးပါเนาะဆ ्याम ကတော့အီးမေးဘေးတင်ထိုင်ရမထားဘေးတင်မေးချမယ် page ကဆ ्याम ဒေါ်ဆူဆူလိုင်းဖြစ်ပါတယ်ဒီလပြည့်တဲ့အချိန်ကာလကနေစပြီးတော့နောက်လပြည့်မတိုင်ခင်အတွင်းအမြင်များမှပြောတော့ကန့်ကြမ္မာအကြောင်းကိုအခုပြောမှဖြစ်ပါတယ်เนาะအမည်များမှပြောတော့ကံကြမ္မာဆိုတာအမည်ကိုဆ ्याम တာအမြဲပြောခဲ့ပြီးပြီနော်သို့တော်လည်းပဲမိတ်ဆွေဟောင်းတွေကသိပြီးသားဖြစ်တဲ့အတွက်မိတ်ဆွေအစ်တွေမသိမှဆိုလို့အနေချင်းလေးထပ်ရှင်းပြပါမယ်နော်ကခကကန်ကတနင်းလာနော်ဆဆဆဆညာအင်ကနော်ဘုဒ္ဓဟူးကလဝရဘုဒ္ဓဟူးဂျာတာပရိယပဖဗမမဂျာတာပရိတောက်ကြကတဟတောက်ကြစနေကတထဒဒနနော်အဲ့တော့တနင်္ဂနွေကကြတော့အာအီအီဥဥအေအော့အော်အန်အားအကုန်ပါတယ်နော်အဲ့ဒါတနင်္ဂနွေအဲ့တော့အဲ့ဒီလိုနေ့နံဒီနဲ့အစပြုတ်ထားတဲ့အမိပိုင်ရှင်တွေကိုရင်းညွှန်းပါတယ်မိမိကတနင်္လာဖြစ်ပေမဲ့အမိကိုတနင်္ဂနွေနံနဲ့အစပြုတ်ထားရင်အခုဆ ्याम အဟောလေးဟောပေးမဲ့နေရာမှာတနင်္ဂနွေအမိပိုင်ရှင်ဆိုတဲ့အဟောကိုပဲနားထောင်ပေးပြီးအဲ့ဒီအဟောနဲ့သက်ဆိုင်တဲ့ကုသိုလ်အစီအစဉ်တွေကိုပြုတ်လုသွားရမှာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့စပြောပါမယ်တနင်္ဂနွေအမည်နာမနဲ့စထားတဲ့အမည်ပိုင်ရှင်တွေကတော့ဒီရောက်ရှိလာတဲ့တလတာမှာအခွင့်အရေးကောင်းနေကြုံရမယ်တဲ့နော်ဒါပေမဲ့တဲ့ထင်းတလောက်အကျိုးအမျက်မရတယ်လို့လဲဖြစ်နေတတ်တယ်အခွင့်အရေးတွေတော့ရတယ်တကယ်တမ်းအကျိုးအမျက်ခံစား권နေကြတော့သူမျှော်လင့်ထားတယ်လို့မရတာမျိုးလဲဖြစ်နိုင်ပါတယ်တဲ့အလုတ်တွေကရှာစရာမလိုအောင်ရှိပြီးတော့ရွေးချယ်ရအောင်ခက်နေတတ်ပါတယ်။အဲ့ဒီလောက်ထိအခွင့်အရေးရတော့ရတယ်တဲ့။အလုတ်ပေါ်တယ်။ရလာတဲ့အလုတ်ဟာခန်းစားခွင့်နဲ့ပတ်သက်ပြီးကိုမျှော်မှန်းထားတဲ့လောက်မရတာမျိုးဖြစ်နိုင်တယ်။ဒါကိုဆိုလိုခြင်းဖြစ်ပါတယ်။ခရီးဝေးသွားပြီးတော့လောက်ရတဲ့အလုတ်တွေကနေအောင်မြင်မှုရှိလိမ့်မယ်လို့ဆိုပါတယ်။လူမှုရေးကိစ္စတွေနဲ့ပတ်သက်ရင်တော့အခက်အခဲဖြစ်နိုင်တဲ့အချိန်ကာလဖြစ်တယ်လို့ဆိုပါတယ်။နော်အဲ့တော့ဒါတနင်္ဂနွေအမည်နာမနဲ့အစပြုထားတဲ့အမည်ပိုင်ရှင်တွေပါနော်အဲ့ဒီပုံကိုယ်တွေအတွက်တလတာဆောင်ရွက်တဲ့နဲ့ကုသိုလ်အစီအရင်နော်အဲ့ဒါလေးကိုပြောချင်ပါတယ်တလတာလုံးတနင်္လာနေ့တိုင်းမှာဂဏမာပန်းအဝါ၉ပွင့်ကိုသီးသန့်ပန်းအိုတစ်လုံးနဲ့အိမ်ကဖျားကြောင်းတော်ကပန်းအိုထဲမှာထိုးဆိုင်ရမှာမဟုတ်ဘဲနဲ့သီးသန့်ပန်းအိုတစ်လုံးနဲ့ပြင်ဆင်ပြီးဖျားရှင်ကိုပူဇော်ခြင်းကုသိုလ်ကိုအပတ်စဉ်တနင်္လာနေ့တိုင်းဆောင်ရွက်ရမှာဖြစ်ပါတယ်တနင်္လာနေ့နော်အခုခေါ်လိုက်တဲ့ဟောကတနင်္ဂနွေအမည်ပိုင်ရှင်အစပြုထားတဲ့အမည်ပိုင်ရှင်နော်နေ့မှားမှာဆိုလို့ဟုတ်ပြီနောက်တနင်္လာအမည်နာမမှာတနင်္လာနဲ့အစပြုထားတဲ့အမည်ပိုင်ရှင်တွေပါအဲ့ဒီအမည်ပိုင်ရှင်နေရဲ့ကံအကျိုးပေးကတော့ဒီလတလတာမှာစက်တူရှယ်ယာအလုပ်တွေအောင်မြင်လိမ့်မယ်လို့ဖော်ပြထားပါတယ်။အိမ်အောင်ဖက်ရဲ့ကံကြောင့်ငွေကြေးကောင်းချိုးတွေခံစားရမယ့်လဖြစ်တယ်တဲ့။အိမ်အောင်ဖက်ရဲ့ကံဆိုတော့အမျိုးသမီးဟာတနင်းလာနဲ့အစတဲ့အမည်ပိုင်ရှင်ဆိုရင်အမျိုးသားကြောင့်ပေါ့။အမျိုးသားကတနင်းလာနဲ့စတဲ့အမည်ပိုင်ရှင်ဆိုရင်အမျိုးသမီးကြောင့်ပေါ့။နှစ်ယောက်စလုံးတနင်းလာနဲ့စထားရင်တော့โอเคပေါ့ပို့ကောင်းတာပေါ့เนาะအဲ့တော့ဟုတ်ပြီပညာရေးဆိုင်ရာဒါကပညာသင်နေတဲ့အကြောင်းသားတွေကိုရည်ညွှန်းပါတယ်เนาะပညာသင်နေတဲ့အကြောင်းသားအဲနောက်တစ်ခုကလုပ်ငန်းခွင်နဲ့သက်ဆိုင်တဲ့ပညာရေးဆိုင်ရာတွေသင်ယူရာမျိုးတွေလည်းရှိပါတယ်เนาะအခုချိန်ကတော့အကြောင်းသားမှမဟုတ်ဘူးပညာသင်ကြားခြင်းဆိုတာဟာလည်းအသက်အရွယ်ခွဲခြားခြင်းမရှိပဲသင်ယူနေရတဲ့ကာလဖြစ်တယ်ဒါကြောင့်ပညာရေးလို့ပြောလိုက်တာနဲ့အကုန်လုံးပါဝင်ပါတယ်เนาะပညာရေးဆိုင်ရာအခွင့်အရေးကောင်းများရရှိမယ်ပညာရေးကိုအကြောင်းပြုပြီးခရီးသွားဖို့စီစဉ်ထားသူများဟာလည်းခရီးစဉ်အောင်မြင်မယ်တဲ့အမျက်လုံးထဲမှာတော့ကွက်ကွက်ကင်းကင်းမြင်တာကတော့เนาะပြပနိုင်ငံရဲ့ချားမှာသွားပြီးတော့ပညာသင်ကြားဖို့စီစဉ်ထားတဲ့เนาะသူမျိုးတွေကိုရည်ညွှန်းတာဖြစ်ပါတယ်เนาะအဲ့တော့နောက်တစ်ခုကကြတော့ဟိုចောင်းသားမဟုတ်တာတော့လုပ်ငန်းခွင်ကိုအကြောင်းပြုပြီးပြပမှာနော်အလုံးနဲ့သက်ဆိုင်နေတင်းနှန်းတက်ရရတာတို့ဘာတို့ဒါမျိုးကိုလည်းရင်ညွှန်းတာဖြစ်ပါတယ်နောက်တစ်ခါအိမ်နေရာထိုင်ခင်းပြောင်းရွှေ့နေထိုင်ဖို့ပေါ်ပေါက်တာလိမ့်မယ်တဲ့နော်
အိမ်နေရထိုင်ငယ်နှစ်မျိုးကိုပြောထားပါတယ်အိမ်ပြောင်းတာလည်းဖြစ်ရင်ဖြစ်မယ်တဲ့ဒါမှမဟုတ်မိမိကိုယ်တိုင်ကပြောင်းရွှေ့နေထိုင်ရတာမျိုးတွေဖြစ်ရင်ဖြစ်မယ်တဲ့အဲ့တော့အိမ်နေရထိုင်ငယ်အပြောင်းရွှေ့နေထိုင်ရဖို့လည်းရှိပါအိမ်မယ်ကျမ်းမာရေးအရာတော့အဲ့ဒီတလတာလုံးလေထိုးလေအောင်နဲ့ကျမ်းမာရေးကိုတော့တလတာလုံးသတိထားသွားဖို့လိုပါတယ်တဲ့နော်အဲ့ကုသိုလ်ကျင့်စဉ်မှုကတော့တနင်္လာနေ့မှာပန်းဖြူသုံးပွင့်ပူဇော်ပြီးနွားနို့တစ်ခွက်ပြင်ဆင်လို့ဖုရားရှင်ကိုကတ်လှူတဲ့ကုသိုလ်ဆောင်ရွက်ရမှာဖြစ်ပါတယ်เนาะသူကတနင်္လာနေ့မှာပဲပြုလုပ်ရမယ်ပန်းဖြူသုံးပွင့်ကိုပြင်ဆင်ပူဇော်မယ်ဤတနင်္လာနေ့မှာနွားနို့တစ်ခွက်ကိုနွားနို့မရလဲရတယ်เนาะဘာနို့ဖြစ်ဖြစ်ပေါ့နို့တစ်ခွက်ကိုเนาะနေ့စွန်းနဲ့အတူပါအာယုံမှာမဟုတ်ဘူးเนาะနေ့စုံလှူဒန်းတဲ့အချိန်မှာနေ့စုံနဲ့အတူအချိုးပွဲအနေနဲ့စက္ကပ်လှူဒန်းရမှာဖြစ်ပါတယ်ဒါတနင်္လာပါเนาะနောက်တစ်ခုကအင်္ဂါပါအင်္ဂါနဲ့အစပြုထားတဲ့အမိပိုင်ရှင်အင်္ဂါနဲ့အစပြုထားတဲ့အမိပိုင်ရှင်တွေရဲ့တလတာကံကြမ္မာကအင်ယာမြေအယောင်းဝယ်တွေပြုလုပ်ရလိမ့်မယ်တဲ့အင်ယာမြေအယောင်းအဝယ်တွေပြုတ်လောက်တာအောင်မြင်မှုရှိပါလိမ့်မယ်ပေါ့။ရောင်းခြင်းဝယ်ခြင်းဖြစ်မယ်ပေါ့။ဆက်ဆွမ်းရင်သုံးပစ္စည်းများကတော့မကြာခဏအပြည့်အစုံဖြစ်ပါလိမ့်မယ်တဲ့။အဲ့တော့ဆက်ဆွမ်းရင်သုံးပစ္စည်းတွေအပြည့်အစုံဖြစ်မယ်လို့ဆိုရင်အဲ့ဒီနောက်ဆက်တွဲဘာသတိထားရမလဲဆိုတော့အင်္ဂါနယ်နဲ့အစပြုထားတဲ့အမည်ပိုင်ရှင်တွေဟာမိမိအတန်ဖိုးရှိတဲ့ဆက်ပစ္စည်းတွေဝယ်ယူရမယ်ဆိုရင်ဒီလထဲမှာဝယ်ယူရက်ပစ္စည်းတွေဟာကိုယ့်လက်ထဲမှာရောက်တော့မှပျက်စီးတာချွတ်ရင်းတာများစေတတ်တယ်။ဒါကြောင့်သတိထားမယ်။မဝယ်ဘဲခဏစောင့်သိရင်စောင့်မယ်။မစောင့်နိုင်ဘူးဝယ်မှဖြစ်မယ်ဆိုရင်လည်းဝယ်တဲ့အချိန်မှာနော်တကယ့်ကိုဟိုမိမိနားလည်ရင်လည်းမိမိကိုယ်တိုင်စမ်းစစ်ပါ။မိမိကနော်အပြည့်အဝနားမလည်ရင်ပညာရှင်နဲ့စမ်းစစ်ပြီးတော့မှသေချာဝယ်ယူပါနော်ဒီသဘောလေးရှိပါတယ်။နောက်ထုတ်ကုန်ပစ္စည်းများနဲ့ပတ်သက်ရင်တော့နာမည်ကြော်ကြားလိမ့်မယ်တဲ့ကိုယ့်ရဲ့ထုတ်ကုန်ပစ္စည်းတွေကိုဟာအကယ်၍ကိုလုံးနေတဲ့အလုံးဟာနော်ကုန်ပစ္စည်းထုတ်လုပ်တယ်ပေါ့နော်သေးသေးလေးအတူလေးအစားဟုတ်အကြီးကြီးထိပါအဲ့တော့ကိုထုတ်ကုန်ပစ္စည်းတွေနဲ့ပတ်သက်ပြီးနာမည်ကြော်ကြားမယ်တဲ့နော်သူ့ပစ္စည်းလေးဟာအဆေးဝါးဆိုရင်လည်းသူ့ဆေးဝါးလေးဟာအစွမ်းထက်တယ်ဟိတောက်လိုက်တာနဲ့ဘယ်လိုပေါ့နော်နောက်ဆုံးမိတ်အမြင့်ဆုံးစိန်တဲ့ပစ္စည်းတွေကိုနော်ဖန်နေပြီးရောင်းတဲ့ကြောက်မြင့်ရဏအလုတ်ဖြစ်ရင်တော့ဟဲသူ့ပစ္စည်းလေးကလှလိုက်တာတန်လဲတန်နေရည်သွေးလေးကောင်းနေဆိုတဲ့အဲ့တက်လိုမျိုးနော်ကောင်းမွန်တဲ့ဂုံသတင်းနေနဲ့နာမည်ကြော်ကြားမဲ့အချိန်ကာလဖြစ်ပါတယ်တဲ့နော်ဒါကိုသိထားရင်ဘာလို့ရမလဲဆိုတော့နာမည်ကြော်ကြားမဲ့လပိုင်းကာလမှာအဲ့လိုပုံကုတ်တွေကလေထုတ်ကုန်ပစ္စည်းတွေကိုထုတ်လုပ်ပြီးဆိုရင်ကြညာအားကိုတိုးပြီးသုံးရတယ်နော်နာမည်ကြော်ကြားမှုအားနေတဲ့အချိန်ကာလတွေမှာဒီလုပ်ငန်းရှင်တွေကထောက်ကုန်ပစ္စည်းတွေကိုကြော်ညာအားတအားဖိသုံးလိုက်ပြီမဲ့ငါပစ္စည်းညံကုန်ခံပြီးကြော်ညာလိုက်တယ်မပေါဘူးကွာဆိုတာရှိတတ်တယ်လေအဲ့ဒါဟာနာမည်ကြော်ချားမှုကံအားနေတဲ့အချိန်ဖြစ်လို့ဒီလိုနာမည်ကြော်ချားမှုကိုယ့်ရဲ့ထောက်ကုန်ပစ္စည်းတွေနာမည်ကြော်ချားမှုကံအားကောင်းတဲ့အချိန်မျိုးဆိုလို့ရှိရင်ဘာလုပ်ရမလဲဆိုတော့ကြော်ညာအားကိုတစ်ခါတည်းဖိပြီးတော့အသုံးပြုရမယ်မိမိကိုယ်တိုင်လည်းကြော်ညာရမယ်မိမိကိုယ်တိုင်ရှေ့ထွက်ပြီးကြော်ညာနိုင်ရန်အကောင်းဆုံးဖြစ်တယ်နော်အဲ့တော့ကိုထုတ်ကုန်ပစ္စည်းကိုအွန်လိုင်းကနေရောင်းမယ်ဆိုရင်တော့တပည့်တွေကိုရောင်းခိုင်းတာမျိုးထက်ကို့မျက်နှာကိုပြပြီးတော့ထွက်ရောင်းပို့ပြီးတော့အယောင်းဝယ်ပို့အဆင်ပြေမယ်နော်အဲ့ဒါပဲနောက်တစ်ခုကပြပနဲ့ဆက်ဆောင်ရရတဲ့ကိစ္စတွေတဲ့တခုမကအောင်မြင်လိမ့်မယ်အသိကောင်းတာပေါ့နော်နိုင်ငံရေးချားပြပပြချားနဲ့ပတ်သက်တဲ့ကိစ္စရတရားနောက်ဆုံးပညာရေးပဲဖြစ်ဖြစ်အခြားသောနော်ကုန်ကူတန်းမှုပဲဖြစ်ဖြစ်အခြားသောလူငွေရေးကိစ္စဘယ်ကိစ္စမဆိုဒီပါနဲ့ဆက်သွယ်ပြီးလောရတဲ့ကိစ္စအတော်များများဟာအောင်မြင်မှုရလိမ့်မယ်တခုမကအောင်မြင်လိမ့်မယ်လို့ဆိုထားပါတယ်နော်အဲ့တော့အိမ်တော်ရင်းလူမှုရင်းနဲ့ပတ်သက်ရင်တော့လေဒီအင်္ဂါနဲ့အစပြုတဲ့ပုံကိုယ်ကြီးကကောင်းတယ်တဲ့အမျိုးသားကအမျိုးသမီးကိုအမျိုးသမီးကအမျိုးသားကိုချစ်ခင်မြတ်နိုးမှုရရှိလိမ့်မယ်တဲ့လူလွတ်ဆိုရင်လည်းပဲနော်အမျိုးသားလေးတွေကိုအမျိုးသမီးလေးတွေကနှစ်သက်မြတ်နိုးခြင်းကိုခံရမယ်တဲ့အမျိုးသမီးလေးတွေဆိုရင်လည်းအမျိုးသားလေးတွေကချစ်ခင်မြတ်နိုးမှုကိုခံရမယ်တဲ့เนาะဒီလိုဆိုတဲ့အိမ်တော်ရင်းမှလည်းပဲဇနီးမောင်နှံ2ဦးပေါ့เนาะဇနီးမောင်နှံ2ဦးဟိုအိမ်တော်ဘက်ရဲ့ဇနီးမောင်2ဦးမှဥမာပေါ့အမျိုးသားအင်္ဂါသားဆိုရင်
เนาะสนีเนี่ยฉิกขึ้นหมู่ปู่พี่รอเตยตาตายะเมลาตะละบ่เนาะเอออမျိုးทมิยะอิงาทมิส่วนยังเลยเว้ยไอ้นองซอรี่อမျိုးทมิกะอมีนามะมาอิงาเนเนอสปิฏฐาได้ส่วนยังเลยเว้ยအမျိုးသားရဲ့အိမ်အောင်ဘက်ရဲ့ချစ်ခင်မှုကိုခရိုင်းချိန်ထက်ပိုးပြီးသိသိသာသာရလိမ့်မယ်နော်အဲ့တော့ဒါကောင်းတယ်ပေါ့နော်အပြန်အလှန်ချစ်ခင်မှုဖြစ်နိုင်တယ်တဲ့အဲအဲ့ဒီလိုအချိန်ကာလမျိုးဖြစ်ပါတယ်လို့ဆိုထားပါတယ်အဲ့တော့အခုလို့အင်္ဂါနော်အမည်နာမနဲ့အင်္ဂါနဲ့အစပြုထားတဲ့အမည်ပိုင်ရှင်တွေကကုသိုလ်အစီအစဉ်နေနဲ့ပြုလုပ်တင်တာကနေ့စဉ်ဖျားကြောင်းတော်ကိုအမွေနန့်တာပက်ဖြန်းရမယ်ဖြစ်အမွေနန့်တာပက်ဖြန်းပူဇော်ရမှာဖြစ်တယ်တကယ်တော့ဖះကျောင်းတော်ကိုဆိုတာထက်တကယ်တမ်းမှန်မှန်ကန်ကန်ပြောရင်တော့ဖះကျောင်းတော်အနီးအပါမှာဖះရောက်ပါတော်ကြီးကိုလည်းပဲအမွေနန့်တာမပက်ဖြန်းမှာ ਨੇ နော်ကျောင်းတော်လေကျောင်းတော်ပေါ့ဖះကျောင်းတော်ကတချို့ကဒီလိုမှန်ကန်မရှိဘူးလေဒီလိုပဲဟောဒီတိုင်းပဲပေါ့နော်ဘာမှအကာမရှိဘူးအဲ့ဒါဆိုရင်ဘေးပဝင်ခြင်းမှာအမွှေးနဲ့သာဖြန်းမယ်ပေါ့မှန်ကန်ဆိုရင်မှန်ကန်အပြင်ကနေဖြန်းမယ်အတွင်းထဲကိုမှန်ကန်ဖွင့်အတွင်းထဲကိုဖြန်းပြီးတော့မှန်ကန်ကြီးပြန်ပိတ်ပေါ့ဒါမျိုးမလုပ်ပါဘူးနော်အဲအဲ့လိုမဟုတ်ဘူးအဲ့တော့ပဝင်ခြင်းကိုအမွှေးနဲ့သာပက်ဖြန်းမယ်ဒါဟုတ်တော့လေနေ့စဉ်ဆောင်ရွက်တင်ပါလေတဲ့နော်နေ့စဉ်ဆောင်ရွက်ပေးပါအဲ့ဒါပိုကောင်းပါလေနော်နောက်ဗုဒ္ဓဖုအမည်နာမမှာဗုဒ္ဓဟူးနံနဲ့စထားတဲ့အမည်ပိုင်ရှင်နေအဲ့ဒီအမည်ပိုင်ရှင်နေရတဲ့ဆေးဝါးနဲ့သက်ဆိုင်တဲ့လုပ်ငန်းအဝိအထယ်လုပ်ငန်းတွေမှာဒီလအောင်မြင်လိမ့်မယ်တဲ့နော်မိမိဘာလုပ်နေလဲဆေးဝါးနဲ့သက်ဆိုင်တဲ့အလုပ်တွေလုပ်နေတယ်ဆိုရင်တိုင်းရင်းဆေးရစပြီးအင်္ဂလိပ်ဆေးအနောက်တိုင်းဆေးပေါ့နော်ဘာဆေးဖြစ်ဖြစ်နော်နောက်ဆုံးမိတ်လေယာသုံးဆေးဝါးပဲဖြစ်ဖြစ်ရတယ်ဘယ်ဆေးပဲဖြစ်ဖြစ်ဆေးဝါးနဲ့ပတ်သက်တဲ့လုပ်ငန်းမှန်တယ်မြအဲ့ဒီဗုဒ္ဓဟူးနံနဲ့အစပြုတဲ့အမည်ပိုင်ရှင်တွေဟာဒီလမှာအောင်မြင်မယ်တဲ့နောက်အလုပ်တစ်ခုကတော့အဝတ်ထဲတဲ့အဝတ်ထဲလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့လည်းပဲအောင်မြင်မဲ့လာတလာဖြစ်ပါတယ်တဲ့နောက်သိမ်းဆည်းထားတဲ့ပစ္စည်းတွေကနေအကျိုးအမြတ်များများရလာလိမ့်မယ်တဲ့သိမ်းဆည်းထားတဲ့ပစ္စည်းတွေတချို့ကျတော့ရည်ရွယ်ချက်နဲ့အမြတ်ရမှရောင်းမယ်လို့ဝယ်ပြီးသိမ်းထားတာရှိတယ်တချို့ကျတော့လည်းဘာမှရည်ရွယ်ချက်မရှိဘူးပစ္စည်းကိုညနိုးလို့သိမ်းထားတာကိုယ်ဝယ်တော့ကတော့နော်တရာလောက်ပဲရှိမယ်သိမ်းထားလိုက်တယ်နော်သိမ်းထားလိုက်တယ်ဒါကသိမ်းထားလိုက်တယ်ဆိုတာဆရာမလက်လေးလုတ်ပြလို့အိမ်လည်းဖြစ်မယ်မြေလည်းဖြစ်မယ်ခြံလည်းဖြစ်မယ်ရွှေလည်းဖြစ်မယ်စိမ်လည်းဖြစ်မယ်ပေါ့နော်ပစ္စည်းမျိုးမျိုးဖြစ်နိုင်တယ်ဒါပေမဲ့မထင်မှန်ပဲနဲ့အဲ့ဒီမိမိနှစ်သက်လို့စီးပွားဖြစ်ရတော့မဟုတ်ဘူးနှစ်သက်လို့တန်မိုးရှိလို့တန်မိုးထားပြီးတော့ကြိုက်လို့ဝယ်ထားတဲ့ပစ္စည်းကချက်ချင်းဆိုတော့လို့တန်မိုးတွေပြောင်းလဲပြီးတော့အကျိုးအမြတ်တွေဖြစ်နိုင်တယ်ဆိုရလေတဲ့ဒီဗုဒ္ဓဦးနံနဲ့အစပြုထားတဲ့အမည်ပိုင်ရှင်တွေမှာအဲ့ဒီကံဒီလာထဲမှာရှိပါတယ်တဲ့ဟမ် now အချေရေးအိမ်အောင်ရေးအလွန်ကံကောင်းတဲ့လဖြစ်တယ်တဲ့နော်အဲ့တော့လွလွတ်တယ်နော်လွလွတ်မိန်းကလေးတွေလွလွတ်အမျိုးသားလေးတွေဟာအခြေင်းနဲ့ပတ်သက်ရင်းနဲ့ဗုဒ္ဓနံနဲ့အစပြုထားတယ်ဆိုရင်တော့အမည်ပိုင်ရှင်နေဆိုရင်တော့ဒီလဟာတကယ်ကိုကောင်းတဲ့လဖြစ်တယ်တဲ့အကိအမြန်းနဲ့မိန်းကလေးကလည်းဗုဒ္ဓအမည်နာမနဲ့စမယ်နော်အမျိုးသားလေးကလည်းဗုဒ္ဓအမည်နာမနဲ့စမယ်ဆိုတော့အဲဒီလတလတာတော့သူတို့နှစ်ယောက်ရမ်းမဖြစ်ကြဘူးပေါ့နော်တယောက်နဲ့တယောက်နားလည်မှုတွေရှိမယ်အဆင်ပြေမယ်ပေါ့နော်အိမ်အောင်ရေးမှလည်းဒီလိုပဲနော်အိမ်အောင်ရေးမှလည်းပဲဗုဒ္ဓနံနဲ့အစပြုတဲ့သူဘက်ကပါဥမာမျိုးသမီးကဗုဒ္ဓနံနဲ့အစပြုရတဲ့အမိပိုင်ရှင်ဖြစ်မယ်အမျိုးသားကတော့တခြားအမိပေါ့ထားလိုက်ပါတော့ဒါပေမဲ့အမျိုးသမီးတယောက်တည်းကပဲဗုဒ္ဓနံနဲ့အစပြုထားအောင်တော့သူကံမှာအိမ်အောင်ရေးကံကောင်းတဲ့လဖြစ်တယ်လို့ပြောတဲ့အတွက်သူကံကောင်းဖို့အမျိုးသားကံကောင်းပေးရအဲ့ဒီလိုပဲစံကျင်မဲ့အမျိုးသားကဗုဒ္ဓနံနဲ့စတဲ့အမိပိုင်ရှင်ဖြစ်ရင်အမျိုးသားကံကောင်းဖို့အမျိုးသမီးကကံကောင်းပေးရမယ်နော်အဲ့တော့ပြောရရင်เนาะ2ယောက်ပေါင်းမှာဓဘဝဆိုတော့1ယောက်ကောင်းပြီဆိုရင်နောက်1ယောက်ကကောင်းပြရမယ်အခင်းမြန်2ယောက်စလုံးဗုဒ္ဓနံနဲ့စထားတယ်ဆိုရင်တော့ဒါကတော့ပို့ပြီးတော့ညာနှုံးပြစ်ကောင်းပုံနဲ့ကောင်းကျိုးတွေရရှိမှာဖြစ်ပါတယ်အဲ့တော့အဲ့ဒီဗုဒ္ဓနံနဲ့အစပြုတဲ့အမည်ပိုင်ရှင်နေအတွဲเนาะခုတို့စီစဉ်နေနဲ့ပြုတ်လုပ်ရမှာကမြေအိုးမှာဗရောင်းညွတ်ငါညွတ်เนาะစပယ်ညွတ်ငါညွတ်ကိုထိုးပြီးတော့ဗုဒ္ဓဟူးနေ့တိုင်းဗုဒ္ဓဟူးနေ့တိုင်းညှိုးရင်လဲမယ်နော်ဗုဒ္ဓဟူးနေ့တိုင်းဗုဒ္ဓဟူးနေ့တိုင်းမှာထိုးပြီးတော့ဖះရှင်ရဲ့ကျောင်းတော်မှာဖះရှင်ကိုဒီအညွတ်နေနဲ့ပူဆော်မယ်
ปีนี้ยังเลี้ยงยูตัวเจ็ดเดียวชาวตัวเจ็ดเดียวสั่งทาร้ายน้องปีนี้น้องบ่ถูกยาวลุชิ่งไม่เมย์บ้านเนี่ยน้องแท้แท้บีร์จินเซมีร์น้องติดปอนน้องคูบีร์จินเซมีร์กูสอนไล่ไปน้องเอริลูเล่อปัสเซนบ่ถูกเนี่ยมาสั่งยอดตัวบุเข้าไปเอ๋เอาจ้าดับรีจ้าดับรีก็รู้ยาวอย่างน้องก้าวหน้าติดละ งูเอ็มยาวเอ็มยาววิ่งเลยไหมเดี๋ยวอันนี้สาเรื่อยๆแต่ถ้าก้าวหน้าบ่เนาะโลกอีหมาคุ้ยเชิงโลกอันดังงูกูสรุปงูเอ็มยาวเอ็มยาววิ่งเลยไหมเด็กงูเอ็มยาวเอ็มยาววิ่งไหมลูกสาเรื่อยๆกูเล่าหนี้เรื่องเล่าดีมาอันนี้เจียมยาตายยาเรื่องงูเจี๊ยบเชี่ยนเอามาเบ้อาไม่ชอบมาเนาะแกนเดียอันยาอันยาวยาวบุแกนเดียสี่เรื่อยๆจังส่วนลงละอุริยะเนาะดารีอุปพิสวดไล่เนี่ยส่วนเนาะแกนเดียแต่ยาวสีลาบาลเลยเนี่ย นับเรื่องกูดูรูดคู่กูมันมีอะไรไหมรูดังคุยยาเลยไหมเอ๊ะฮะเลยตัวเราทูจาเลยแล้วทูจาเลยสุดท้ายมาเปลี่ยนไปเอ๊ะรีลูเลยเพราะฉะนั้นมีอะไรที่ยาเมสุดเลยกันที่อาชีพเรื่องดูดีอะไรเนาะยาเลยยาอะไรก็เนาะยาอะไรรูเลยสุดท้ายเลยตัวมีอะไรบ้างเนาะไปดูไปพิจารณาลูไล่เดสส่งไล่เดสสุดละก็มาชิมาลูนั่งส่งไหนนั่นเลยเอ้ารู้เวลาบีเอ๊ะรีลูว่าส่งมั้ง ก็ยังจะคุกบ่อหลับอีกก็มีสิ่งใหม่ๆไม่บ่อเนาะเนี่ยเราไม่รำมาหกบ่อเนาะเอ้าต้นสูบีรอเลยอ๋อเนี่ยบางสิ่งเลี้ยงลูกจ้องให้ไล่ด่านเนี่ยไอ้กันเดียร์รีฮะเส้นจ้าด้วยเนาะเอ้าไอ้ลูกเวลาบีเนี่ยจะมาเสพีรอตุกุตุกันกุตุอัลลูตะคุกบ่อมันมีอะไรไหมลูดังกุยยังไรไหมเอ้าลูรามันลูราเราตุกบ่อมุจิเลยลูว่าไหมเสียมาอัลลูได้ตัวเนี่ยลูว่า เนาะน้องสาวไม่บอกลูกแดงกวนลูกเดียวไล่ด่านเนี่ยอารมณ์ยังลงในมันยังน่ากันพยายามหัวตัวเนาะโอ้เป็นยังจังซีมีแกพี่รอช่วยเตือนแกแต่มาพูดยังแต่งงานเชื่อมยังกูเอ็งอุปยจ้าส่งแกที่รูปแบบยังลงในมันยังได้ยังเลยอัลลูบะอัลลูมีเอาไปเลยตัวโตเลี้ยงจะเปียบ่พอใจอัลลูมีอะไรสิบาร์เลยอารมณ์ตีจามหาบ้านเนาะกาละดานะอัลลูสุระเลี้ยงจะเปียบ่ละเลยเนาะ แล้วตอนนี้เนี่ยคนนี้เนี่ยเสียมาพะเลยอะไรเนาะโอ้เฟซบุ๊กเอามาโอ้เสียเวรเลยอ่ะไม่ใช่เรื่องชั่วสูเลยพะมีเลยไหมเสียเวรเลยเสียใจมาอะไรรู้ว่าภาษาอังกฤษเจ็บปากสุดท้ายพี่รอตัวเว้ยแม่เสียเนี่ยตัวชิมาชีเลยภาษาเนี่ยตัวเชิงซานเนี่ยไอ้ระเบียบมีเนี่ยแต่ยาวก้าไอ้สายเรื่องตัวเบียบจีบพี่รอตัวอ่ะที่มีคนเชื่อเนี่ยสุรอังเงี้ยตัวมาสู้ลูก ตัวบาเบียวเลยสิโรจะน้องอะไรหัวบาอะไรเสียลูเรลูเรวไล่ลุงนี่ละบาเลยตัวเอลูเบียวบีโรโอ้ตัวเอเมฮะตะแกกูร้องตัวมาเชิงซานนี่ละตัวเอริตัวเอเมเสียนักแกลุงไล่เด้เอร่ามิวฮะตะแกส่งมิลูเรกาลาดานะเสียมาเอร่าพับยืนเนี่ยมาเลยตัวลุงไล่ด่าเสียนักแกชาวทองบุเวแต่โมมีอะไรมั้งชาวทองบุเว ตัวยังไหนมาเป็นลูกเชื่อเลยกูไม่ได้กูอันนี้สาบแผลอยู่ยังไหนมาเลยปีที่เรียบเชื่อไปเว้นเนี่ยตาไหลตาละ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 งาเลยไอ้น่าเชื่อลูกล้มมีมาเป้สุดเลยตัวเว้นเนี่ยเราเสียมาเยอะจังนะท้าเว้ยเนาะท้าเว้ยโอ้สโลจินังอ่ะเว้นละมาลูบาลูบยอมหอบกูอ่ะจ้าดาบรีตาดมีจังพยอยเนี่ยเว้นละเด็ดตัวมีเอาไม่เหมือนสุดเลยกันที่อาตุมาชินเลยบีเออเอามีเอาไม่เหมือนลูกกันที่อาชินเลยบีส่วนยังตุมาตัดทางเว้นมองกันชินเลย ตัวแต่ยาเวงกันเลยอ่ะเวนานี่ใช่ไหมเนี่ยยาบอกมาตัวสมุดด้วยตัวมาตราเดียวใช่เนี่ยไหมเอริลูตราเดียวใช่แล้วเนี่ยเนี่ยเอริกันเดียวนักการที่แทบไปรอบแปมโบไปไล่เตะอ่ะด้วยเวนานี่แต่ยากันเนี่ยนักแทเอริกันเดียวว่าเท่าแปมเบบีนี่ยาเลียเช่ายาพี่ไหนเนาะถ้าจะมาลูเสียมาดีลูเลยจ้าดาบรีนี่นามาเนี่ยทราบอยู่เรื่อยๆเวียนเมียวเมียวเวเมกูตัวลูจะคู่กูมันเมียวเลยไหมลูแรงเวียนเมสูเต ลูมิโอดีฮะมันไม่มาเลยเนาะกูตัวสั่งยาบ้าเนาะดาวเสียมาเปลี่ยวเชมาเลยกูตัวยาบุงหอบหูเนาะเสียมาเอร่าลิวเลยไม่สรุปอารมณ์อันนี้เรื่องเลยเนาะใส่ทาลีเปลี่ยวสีเชมาเลยไปดูกูไปเป้ไปดูกูไปลูลูพยายามเชื่อกูไปลูแทนผู้สอนเชื่อเปลี่ยวกูตัวยาบุสุดเลยไม่มียาบุสุดเลยใส่กูลงวะเพื่อชาทาลีปีมาเอริอารมณ์เปลี่ยวบ้าเนาะ อะไรอ่ะมึงยังส่งหรือวะน้าเด็กค่ะสกับพี่เอาเงี้ยไหมลาพี่ไปเลยได้จ้าตาเรนเนี่ยสาเรปกุริการอเนาะโอ้ก้าวไหนปอนะที่ลาหรอสกับพี่เอาเงี้ยไหมลาพี่ไปเลยเออเอ็งน้องเชี่ยมยาสวยมีอุปยตนามยาชีเด็ดเด็ด
แต่ชาติเรียร์เสียไปมาเนาะไอ้น้องยี่หรี่ชี้หรี่ติดเกาเนี่ยตัวเราเสียไปงูจีรอเกาเนี่ยเนาะตัวสหายเปล่าเลยเอาเงี้ยไหมสหายเปล่าเอาเงี้ยไหมสุราตัวเสียไปยี่อันนี้ถามมาโอ้แต่พี่เมย์ไอ้น้องเชี่ยนุ่ยส่วนน้อเลยตัวไอ้น้องยี่เปียดนาสุราแท้สวยมิวเปียดนาเป่าเงี้ยสวยมิวเปียดนาสีแดงไปเลยเออลุลุดีการอ ลุลุดีส่วนน้อเลยน้องไอ้น้องมือสีเลยไอ้น้องเชี่ยมาเขาเดี๋ยวลุลุดีส่วนน้อเลยเปล่าที่แกงเกาเมลสระอันนี้ตามเพี้ยอันนี้ตามเพี้ยเนาะที่จ้าตาบรินเนี่ยมีซาทาร์เป่ากูรีมิมิโก้แกนสแลนตองยันจินขันยาเล่นเนี่ยที่ลาฮะเนาะมิมิโก้แกนสแลนตองยันลาจินขันยาบะเมย์แกนสแลนเนี่ยสระจ้ารอที่สระบอก เนาะตาวยันเนี่ยสุรากันรอแต่แกกูแล้วถ้าเทียนเนี่ยเส้นที่กูด่ากูตาวสุราบ่เนาะนั่นมีอยู่บ่มาดูบ่กันหลังตาวมิมิโก้กันหลังตาวยันเจียงขยามเอเร่แล้วตุรบ้าเกิดซะตุรบ้าเปียสิงเวจิมยาวมิมิอ่ะตาวยูเปจิงอุรอตรีทายาเมอะไรฮาร์โรกยูไซบ่เนาะกูก็ได้ปีรอ ใส่ตัวเราผิวเส้นส่วนเนี่ยยังกูยืนยันเนี่ยใส่ชิ้นนี้เลยตัวนี้ส่วนดาริยาตรีท่ามาบ่เนาะมิมิก็กระดิบไปไล่เด้เนาะตัวเราไปเกี่ยวกับเรื่องมิมิเนาะกระดิบไปเลยตาวันอยู่ไปไล่เด้ถ้าเป็นแม่มิมิตาวันอยู่ไปเลยตัวก็เนาะมิมิเย่จ่าเรก้าจ่ากันสามเย่เป็นมุกโอ้ไม่ยอมไปรอตัวป๊อปเจ็บเจ็บเนี่ยตัวลูกชายลูกตัวเลยจ่าเรม้ากูตาวันจี เนาะตุ้มอ่ะนั่งละขนาดอ่ะตุ้มยาจะเอาเช็ดเงยเจ๊ไปอย่าเช่นสุดเลยนั่งละขนาดตุ้มอ่ะเนาะตุ้มอ่ะเอร่าปล่อยเลยไหมเอร่ารอตรีทายาไหมก้าวในฮาริก้าวตลอดตรีเลยตรีทายาเราสิเลยเนาะเอร่าเอริจ้าตาบริเนี่ยเนี่ยทราบอยู่เลยปกติอ่ะด้วยเด็กนะกูต้องซีเซนี่เนี่ยพาลูกเต้นตะเลสระจ้าตาบริเนี่ยเต้นละนั่นแหละเนาะเอริมาไม่เนี่ยไปมาหนูอ่ะนู่นตะเข้พยาเชงโอ้กัลลูยามาเชื่อปะเนี่ยเนี่ยเนี่ยมารอแปดต
ပြီးတော့ကတ်လှုံမယ်ပူဆော်မယ်နော်ရပြီအဲ့ဒါပြည့်စုံသွားပြီတောက်ကြနန်နဲ့เนาะအမိမှာအစပြူထားတဲ့ပုံကိုယ်လေးအဝေးရောက်နေတဲ့ငွေတွေမိမိရှိကိုပြန်ရောက်လာလိမ့်မယ်တဲ့เนาะဒါကတော့အကြောင်းမျိုးမျိုးပေါ့เนาะကိုချီးထားတဲ့ပတ်စံနေလားဒါမှမဟုတ်ရင်လည်းပဲအဝေးမှာထားတဲ့ပတ်စံနေပြန်ထုတ်မရတာမျိုးလားနော်အဲ့လိုမျိုးပေါ့အဝေးရောက်နေတဲ့ငွေတွေမိမိစီကိုပြန်ရောက်လာလိမ့်မယ်တဲ့အစုရှယ်ယာအလုပ်တွေကိုတော့ဒီလတလလုံးရှောင်ရမယ်အစုရှယ်ယာတော့မလုပ်ပါနဲ့တဲ့လှူထားပြီးသားရခင်လှူထားပြီးသားတော့အကြောင်းမဟုတ်တော့ဘူးပေါ့ဒီလထဲမှာတော့အချိန်တိုအတွင်းမဲ့ဖြစ်ဖြစ်နှိရှိပဲဖြစ်ဖြစ်ပေါ့နော်အစုရှယ်ယာဝင်တာမျိုးတွေဒါမှမဟုတ်ရင်မိမိအလုပ်ထဲမှာအခြားသူကလာပြီးအစုရှယ်ယာဝင်တာမျိုးတွေကတော့သတိထားတဲ့လတလဖြစ်တယ်တဲ့အချင်းကလေးထန်ကခွင့်တောင်းဆောင်ရွက်ရတဲ့ကိစ္စတွေကတော့အချိန်ကြန့်ကြာနေတတ်တယ်။နော်ကိုယ့်ရဲ့အလုပ်မှာနော်ကိုယ့်ရဲ့ကိုယ်ပိုင်စီးပွားလုပ်ငန်းပဲဖြစ်ဖြစ်နော်အဖွဲ့အစည်းနဲ့လုပ်တဲ့အလုပ်တာဝန်မှာပဲဖြစ်ဖြစ်ပေါ့။အချင်းကလေးရှိကအခွင့်တောင်းအခွင့်အမိန်တောင်းခံပြီးတော့မှကိုယ်လုပ်ရမယ်။ဆက်ပြီးတော့အလုပ်လုပ်လို့ရမယ်။အဲ့ဒီလိုကိစ္စရက်မျိုးတွေမှာအချိန်ကြန့်ကြာနေတတ်တဲ့ကံတစ်ခုတော့တောက်ကြန်နဲ့စတဲ့အမြင်ပိုင်ရှင်တွေမှာရှိတယ်တဲ့။အဲ့တော့ဒါကိုသိရင်မလုပ်ရမလဲဆိုတော့ဒါကိုသိရင်အဲ့လိုပေါ့အခြေအနေတွေထမ်းမှာအခွင့်တောင်းပြီးလုံးဝမဲ့ကိစ္စအရေးလဲကြီးနေပြီဆိုရင်ကိုဥ့ဆောင်နေပေါ့နော်တောက်ကြန်နန်းနဲ့စနေတဲ့အမိပိုင်ရှင်ကကိုဥ့ဆောင်နေပေါ့နော်ဥ့ဆောင်သူတယောက်ယောက်ကိုပြန်လွှဲပေးပေါ့နော်အဲ့လိုလေးပြင်ဆင်လိုက်ရင်လည်းဒါအဆင်ပြေနိုင်ပါတယ်အဲနောက်တစ်ခုကအခြေရေးအတွက်စိတ်တော့ကများရတတ်တယ်တဲ့ဒီတောက်ကြလေးကတော့ဒီလအားနေပုံရတယ်နော်တောက်ကြနေနဲ့အမြင်ဆထားတဲ့ပုံကိုယ်ရ
အချစ်ရဲ့နော်အချစ်ရဲ့အတွက်စိတ်တော့ကဖြစ်ရတတ်တယ်ဒါချစ်ရဲ့ဆိုတာလူလူတည်းကိုပြောတာပေါ့နော်စိတ်တော့ကဖြစ်ရတတ်တယ်တဲ့အစိတ်တော့ကဖြစ်ရတတ်တယ်ဆိုတာအသေးကွဲတာတခုလေးပြောတာမဟုတ်ဘူးနော်ကိုနှစ်သက်နေတဲ့သူကကိုယ်မတုံ့ပြန်တာမျိုးလဲဒါလည်းဖြစ်နိုင်တာပဲနော်နောက်အိမ်အောင်တဲ့တွေကအိမ်အောင်တဲ့တွေကတော့ကောင်းတယ်အကယ်၍တောက်ကြံတဲ့နဲ့အမည်စထားတဲ့အမည်ပိုင်ရှင်ဖြစ်မယ်ဆိုရင်ねအိမ်အောင်တဲ့တွေကတော့တာတာရရပါပဲတဲ့နော်အိမ်အောင်တဲ့ကတော့ပြဿနာမရှိဘူးခုနကတော့ပြောတာလူလွတ်ကိုပြောတာပါတဲ့အိမ်အောင်မရှိတဲ့လူလွတ်တွေပေါ့နော်အဓိကတော့လူလွတ်ဆိုရင်သူ့ကောင်းစင်ကိုအချစ်ရေးလို့တတ်ရမှာပေါ့နော်အချစ်ရေးပေါ့အခုဒီဘက်အိမ်အောင်တဲ့ကြတော့အိမ်အောင်ရေးပေါ့နော်အဲ့တော့အိမ်အောင်တဲ့တွေကတော့တာတာရရပါတဲ့နောက်အဲ့ဒီတောက်ကြံတဲ့နဲ့အမည်စထားတဲ့ပုံကိုရအလောင်းစားဆန်တဲ့အလုပ်တွေကနေငွေဝင်နိုင်တယ်တဲ့ဒါပေမဲ့ဆက်နာထောင်ပေးပါအလောင်းစားဆန်နဲ့အလုပ်တွေကနေငွေဝင်ပြီးတော့အဲ့ဒီအလောင်းစားဆန်နဲ့အလုပ်တွေကပဲဝင်ထားတဲ့ငွေထက်ကျော်လွန်ပြီးပြန်ပြီးကုန်ဆုံးတတ်တယ်ဆိုတာလဲသတိထားဖို့လိုပါတယ်တဲ့เนาะဒါတွေကတော့ကိုယ့်ရဲ့လုပ်ငန်းပေါ်မှာမူတည်ပြီးတော့သတိထားသွားဖို့ဖြစ်ပါတယ်ကျမ်းမာရေးရတောက်ကြံနဲ့အမိစထားတဲ့ပုံကိုရီယာဒီလတလတာမှာခါနာတဲ့ကျမ်းမာရေးကိုသတိထားပါတဲ့เนาะခါမြက်တာခါနာတာတွေဖြစ်စေတတ်ပါတယ်တဲ့အဲ့တော့တောက်ကြံနဲ့စတဲ့အမိပိုင်းရှင်တွေဟာကုသိုလ်အစီရင်နေနဲ့ဆောင်ရွက်တင်တာကနှင်းစီပန်းပန်းရောင်ခုနှစ်ပွင့်ကိုနှင်းစီပန်းပန်းရောင်ခုနှစ်ပွင့်အဲ့ဒါကိုပန်းအိုးနဲ့သိတဲ့ထိုးမယ်ပြီးရင်အပတ်စဉ်တောက်ကြံနေ့တိုင်းမှာဖះကြောင်းတော်မှာဖះရှင်ကိုအာယုံပြုပြီးပူဆောင်မှုပြုရမှာဖြစ်ပါတယ်နော်ဒါကတောက်ကြံနေတဲ့အစပြုတာပါနော်နောက်တစ်ခါစနေနော်အမည်နာမမှာတထဒဒနပေါ့နော်အဲ့ဒါတွေနဲ့စထားတဲ့ပုံကိုယ်ကြီးပေါ့အဲ့တော့စနေနေနဲ့အစပြုတဲ့သူတွေကတော့လူအများအထင်ကြီးရလောက်အောင်အောင်မြင်မဲတဲ့နော်သူများနော်သူများကကြည့်လိုက်လို့ရှိရင်အထင်ကြီးရလောက်အောင်အောင်မြင်မယ်ဆိုတော့ဒါကိုယ့်အကိုတယောက်တည်းကြိတ်ပြီးအောင်မြင်တဲ့အောင်မြင်မှုတော့မဖြစ်နိုင်ဘူးပေါ့နော်ပြိဿအလဲမှာလူအများအလဲမှာရတဲ့အောင်မြင်မှုပေါ့ဥပမာဆိုကြပါစို့လူပေါင်းတထောင်လောက်ထဲကနေလူနှစ်ယောက်လောက်ပဲအလုပ်ခေါ်တယ်အဲ့ဒီတဲမှာကိုပါသွားတာမျိုးဆိုရင်ကြံတဲ့လူတွေရဲ့အားကြခြင်းကိုခံရတာမျိုးပေါ့နော်အဲဒီသဘောပေါ့နော်အဲ့တော့လူတိုင်းမရနိုင်တဲ့အခွင့်အရေးမျိုးကိုရနိုင်တယ်လို့ဆိုလိုတာလည်းဖြစ်ပါတယ်အဲ့တော့နှစ်ရှည်အခွင့်အရေးရှိတဲ့အလုပ်တွေလည်းပေါ်လာလိမ့်မယ်တဲ့အဲဒါကအဲပြောရရင်တော့ယင်းနှစ်မျိုးနဲ့မနဲ့ပတ်သက်တဲ့အလုပ်တွေမှလည်းပဲနော်ခဏတာပဲတချီကောင်းနှစ်ချီကောင်းလုပ်ရတဲ့အလုပ်တွေရှိတယ်အဲဒါနှစ်ရှည်စီမံကိန်းနဲ့ပတ်သက်ပြီးလုပ်ရတဲ့အလုပ်တွေရှိတယ်အဲ့တော့အဲ့လိုလုပ်တွေတဲမှာနှစ်ရှည်စီမံကိန်းနဲ့ပတ်သက်တဲ့အလုပ်မျိုးတွေအဲ့ဒီအလုပ်မျိုးတွေပေါ်လာလိမ့်မယ်တဲ့နော်နောက်တစ်ခုကအာပြောရရင်တော့ပြပပီချာမှာအလုပ်လုပ်တဲ့ပုံကိုယ်တွေဆိုလို့ရှိရင်ကုမ္ပဏီနော်ကုမ္ပဏီကြီးတွေမှာအလုပ်လုပ်ရမယ်အဲ့ဒီကုမ္ပဏီကြီးတွေကသူ့ကိုဘွန်းထိုးပြီးတော့နော်နှစ်ရှည်ဒါပါမနစ်နဲ့အလုပ်ခန့်တာမျိုးတွေဒါမျိုးတွေအခွင့်အရေးတွေရမယ်ပေါ့နော်ဒါကိုဆိုလိုတာပါအဲ့တော့မရတော့ဘူးလို့ထင်ထားရတဲ့ငွေတွေပြန်ဝင်လာလိမ့်မယ်တဲ့နော်စနေရတော့နည်းနည်းအားသာတယ်လို့ပဲနော်ဒီလမရတော့ဘူးလို့ထင်ထားတဲ့ငွေတွေဝင်လာလိမ့်မယ်တဲ့အဲ့တော့မရတော့ဘူးလို့ထင်ထားတဲ့ဆိုတာဟာသူများကိုပေးထားတဲ့ငွေလည်းဖြစ်နိုင်တယ်ဒါမှမဟုတ်ကိုယ်ခံစားခွင့်နဲ့ပတ်သက်ပြီးတော့ရတဲ့ရထရဲ့သားနဲ့မရပဲရှိနေတဲ့ငွေမျိုးတွေပေါ့နော်ဒါမျိုးတွေလည်းဖြစ်နိုင်ပါတယ်မိမိတောင်းခံထားပေမဲ့အချိန်ကြာနေတာကြာလွန်းတော့စိတ်ကပြက်ပြီးတော့ရမှာတော့ဟုတ်တော့ဦးနဲ့တူပါတယ်ဆိုတာမျိုးပေါ့နော်အဲအဲ့လိုငွေမျိုးတွေပေါ့အစကတည်းကရဖို့ရှိတာတော့သိနေတယ်နော်မသိတဲ့ငွေမျိုးရုတ်တရက်ဝင်လာတာမဟုတ်ဘူးသူကလေနော်အဲ့လိုငွေတွေပြန်ဝင်လာလိမ့်မယ်တဲ့။နောက်အိမ်တော်ရေးကောင်းပုံပါတဲ့။စနေနေနဲ့အစပြုတဲ့ပုံကိုရအိမ်တော်ရေးကောင်းတယ်တဲ့။နော်အိမ်တော်ရေးကောင်းပါတယ်။တာတာရရာရှိပါလိမ့်မယ်တဲ့။အဲလူလွတ်တွေကတော့အိမ်တော်ရေးကိစ္စတွေစီစဉ်ဖို့ပေါ်လာပါလိမ့်မယ်။နော်။ဆီယာမားတဲ့ရင်ရင်အေးကဘာနဲ့ရင်ရင်အေးဆိုတမီးဗုဒ္ဓဟူးလေ။ဗုဒ္ဓဟူးနဲ့နှာထောင်နော်။အဲ့တော့နော်အိမ်အောင်ရေးတာရမယ်လူလွတ်တွေကတဲ့အိမ်အောင်ရေးကိစ္စပေါ်လာလိမ့်မယ်ကောင်းပါတယ်တဲ့နော်စနေနေနဲ့အစပြုတဲ့သူတွေတဲ့အခု
ဒါတော့ပြောရဆိုရင်တော့မှဆရာမအခုပြတ်စုကောင်းနေရောက်လာတယ်အဲဝါဟိုနေမဖြစ်တော်မယ်လေဝါထွက်တော်မယ်လေနော်တရင်ကျွတ်တော်မယ်ဒါဆိုရင်အိမ်အောင်ရင်းနဲ့ပတ်သက်တဲ့အစီအစဉ်တွေရွေးဆွဲဖို့ပေါ်လာမယ်တဲ့အစရေကလည်းစီစဉ်ထားတာလည်းရှိကောင်းရှိမယ်ပေါ့နော်အဲ့လိုပေါ်လာရင်လည်းတဲ့ဒါစနေနေနဲ့အစပြုတဲ့အမိပိုင်းရှင်တွေဟာသူစီစဉ်တဲ့အိမ်အောင်ရင်းကိစ္စတွေအောင်မြင်ပါမယ်တ
go beyond the scary, like, I'm in me, to the piano. Go beyond the scary, I'm in any, I'm all right, do what? Do net, do what? No, I'm in any chance, I'm beyond the very case, I'm your reporter, come on, neighbor. No, but look, I'm your reporter, interview, Peter, or Ludwig, Peter, or Bono. Hello, I'm your reporter, along, come on, net. No, not a lot to tell you, do you have a edit? Or that's all, sunny, net, subutary, me by shinny, so yeah.Interview rate by the shit is when the show interview rate are, they be the, oh, say low chance they are gone, eh? Error say, my low chance, eh? Mimi go, Mimi, young Jimu, I pin it, no? Do I be up his over, no? Dila ha? Sunny and it's happy with me by shinny dre. So I be your army may interview, Ludwig Pisurari ma, army who she may not allow the pop yard her up to body, no? I do dre, no? Good, a season in some year, ma, ro. Nissy, nene, ayoma, coffee, the quenne, ba, moat, the check, a loopy, and nezo, nasalip, you see, the chain.Just so, Pusso Dabu Piabari. Ero, oh, Abomaro Gaunar Yem Yaribono, Dabi me. Giovanno, get up here and tap your piece, swansi chenabo, no? Dimasiama, you're a nesins rabbi. She a nidia, she a nid a nanny a jarro, me by shinny a jarro, nesin hochema hokebono, benedi, benedi, look, she did it. A good dimagaro, sunny or nesin loop your tari, any nesin loop, loop your talis raw, any county de canshay, eh, a chima lassi, bope, chepare, no, er nesin, ayon chema, coffee de quenne, bamo de chep, yen semi piashing, gatume, any galuni de chain, my song gamma. A neso, no sally, piacigo, de chain.不说呀嘛，别的，哎，阿奶说了，表了，表嘞，阿对讲，大概阿亲家人咯，大郎大郎嘛，阿里路偏心哦，喏，阿用吉他比比，所以不听的那罗几个就说不说，那人咯，阿等着阿龙搞么嘛嘞，喏，他三年比多阿比说，阿龙比多阿爸比，哎咯，喏，他，阿咪那嘛哩呢，他三年。No, a me by shinny ye, dala da dre, a jobi hori tebari. Ero, gaunari le shime, lo I chatti le shime, gaunari got a one da be cannot hali, lo I chatti she, no, tari tame, no, ero, go out tari tajin the glajeria belino, ero, gunaga, piashingo, uti, be, lutayama, buzoyama, jopayama, sashirari gulebe, piam, some yadaba, no.That's all you know, Siamma Dalada, Miss Widogo, Gunny, be, Biopia, Biarali, Bobby, Joshi, Dwamabo, no?